God of War, The Last of Us, Spider-Man, Uncharted, Bloodborne, အစရှိတဲ့ gaming လောကရဲ့ legendary game တွေကိုထုတ်ခဲ့တဲ့ Sony ကမကြသေးခင်က gaming လောကရဲ့အရှုံးအများဆုံး game တစ်ခုကိုထုတ်ခဲ့လို့ပြောရင်မယုံနိုင်စရာပါပဲ။ဒါပေမဲ့လွန်ခဲ့တဲ့၈နှစ်တောင်မှ Sony ကတာဝန်ရှိသူတွေက2014ကထွက်ခဲ့တဲ့ Guardians of the Galaxy ရုပ်ရှင်ရဲ့ fan fiction တစ်ခုကိုဖတ်ပြီးတော့ Overwatch game ရဲ့အပြာကားတစ်ခုကိုကြည့်က idea တစ်ခုထွက်ပေါ်လာခဲ့တာဖြစ်နိုင်ပါတယ်။အဲ့ဒီ idea ကတော့တခြားမဟုတ်ပါဘူး။ထွက်ထွက်ပြီးချင်းနှစ်ပတ်အတွင်းမှာတဲ့ကစားသူဦးကြီးအရန်နဲ့လို့ဆာဗာတကူပါပိတ်ချလိုက်ရတဲ့ Concord ဆိုတဲ့ 5 vs 5 hero shooter game ပဲဖြစ်ပါတယ် Concord ရဲ့ပထမဦးဆုံးမှာကတော့မြန်မာနိုင်ငံကအယူပြီးတဲ့သူတွေလို့ပြောရမယ်ဆိုရင်နာမည်ကအတိတ်နမိတ်မကောင်းတာပါ2000ခုနှစ်မှာတုန်းကလူအသက်100ကျော်ကိုဆုံးရှုံးခဲ့ရတဲ့ Concord ဆိုတဲ့လေယာဉ်မျိုးစားတစ်ခုရှိခဲ့မှုပါတယ်ဒီအကြောင်းကိုပိုစိတ်ဝင်စားရင် Air France Flight 4590လို့ရှာကြည့်နိုင်ပါတယ်။ဒါပဲလားဆိုတော့မဟုတ်သေးပါဘူး။ Costa Concordia ဆိုတဲ့ဒေါ်လာသန်း980တန်ဖိုးရှိတဲ့အပျော်စီးသင်္ဘောကြီးတစ်ခုကလည်း2012မှာတုန်းကရေမြုပ်သွားခဲ့ဦးပါတယ်။ပြောချင်တာကတော့နာမည်ဟိုကနမိတ်မကောင်းဘူးပေါ့နော်။ Game ကရောကောင်းလားဆိုတော့မကောင်းပါဘူး။ဒါပေမဲ့ Solar ဆိုတော့လည်းမဆိုးပါဘူး။ IGN က7 out of 10ပေးရတယ်ဆိုတော့ဒါဆို Concord ကဘာလို့အဲ့ဒီလောက်တောင်ဖေးသွားတာလဲဆိုတာကိုကျွန်တော်နည်းနည်းလေးရှင်းပြခြင်းပါတယ်။ပထမဦးဆုံးနဲ့အကြီးအမားဆုံးအမှားကတော့ဒီဂိမ်းကဘယ်လိုဂိမ်းမှာတွေကိုဥတည်ထားလဲဆိုတာမသိကြတာပါ Hero Shooter ချက်တဲ့သူတွေကိုဥတည်ထားတယ်ဆိုတာတော့ဟုတ်ပါတယ်ဒါပေမဲ့ Hero Shooter တွေရဲ့အဓိကကနာမည်မှာပါသလိုပါပဲ Hero တွေပါ Concord ထဲက Hero တွေအများစုကရုပ်ကလည်းမချုံဒီဇိုင်းတွေကလည်းမမိုက်ပဲနဲ့သူတို့ရဲ့ personality ထက်သူတို့ကိုခေါ်တဲ့ pronoun တွေကပုံများနေတာပါ LGBTQIA+ gender neutral တွေဖြစ်နေပြီးတော့အရန်ကို woke ဖြစ်နေလို့မကောင်းတာမဟုတ်ပါဘူး Overwatch မှာဆိုရင်လည်း LGBT character တွေရှိပါတယ်ဒါပေမဲ့ဘယ်သူမှ complain မတက်ကြပါဘူးဘာဖြစ်လို့လဲဆိုတော့ Overwatch character တွေမှာ personality ရှိလို့ပါ Concord မှာလည်းမရှိဘူးလားဆိုတော့ရှိပါတယ်ဒါပေမဲ့ပြင်းဖို့ကောင်းနေတာပါGuardians of the Galaxy ကိုမှ Made in China လို့ပြောကြပေမဲ့လည်း Concord မထွက်ခင်ထွက်လာခဲ့တဲ့တရုတ်နိုင်ငံက Black Myth Wukong ဆိုတဲ့ game က Game of the Year ရနိုင်တဲ့အထည်တော်ကောင်းနေလို့တဲ့လို့ပြောလို့မရပါဘူးအဓိကကတော့ game တဲ့က character တွေရဲ့ concept တွေကအရင်ကြီးမစိုးပေမဲ့ဘာမှထူးခြားနေရမျိုးမဟုတ်ပဲကျွန်တော်တို့တွေခဏခဏမြင်မှုနေကြတယ်လို့မျိုးဖြစ်နေတာပါဒီလိုဖြစ်ဖို့ကောင်းတာက character တွေမှလည်းမဟုတ်ပါဘူးဒီ game ရဲ့ graphic ကလည်းကျွန်တော်တို့ gamer တွေရမ်းကြိုက်တဲ့ hero shooter တွေဖြစ်ကြတယ် Overwatch Valorant Apex Legends အစရှိတဲ့ game nation ကြီးလိုက်ရင်အယူအသားဆုံးပြောရမယ်ဆိုရင်ပြင်းစရာကြီးပေါ့နော်နောက်ဆုံး Mobile Legends တွေက hero တွေနဲ့ရှင်ကြည့်ရင်တော့လိုအပ်ချက်တွေရှိနေပါသေးတယ် Reality စံသလိုကြီးပေါ်မှာ Astyne ကလည်းပုံမရောက်တည်မရောက်ဖြစ်နေတော့မျက်စိထဲမှာဆွဲဆောက်မှုမရှိကြတော့အမှန်ပါပဲပြီးတော့ Concord နဲ့အနည်းဆက်ဆုံးပြိုင်ပွဲဖြစ်တဲ့ Overwatch မှာဆိုရင် character တကောင်ကိုကြည့်လိုက်တာနဲ့ဘာ role လဲဆိုတာကိုတန်းပြီးတော့ခံမှန်းနိုင်ပါတယ်ဥပမာ Reinhardt ကိုကြည့်လိုက်ပါဘယ် role ကစားတယ်ထင်ပါတယ်လဲတော်တော်များကတန့်လို့ပြကြမယ်လို့ထင်ပါတယ်အဲ့ဒါဆိုရင် you are right ပါပဲโอเคပြီးရင်တော့ Concord ထဲက Dawn ဆိုတဲ့ hero ကိုကြည့်လိုက်ပါဘယ်လိုလို့ထင်ပါသလဲတန့်လို့ထင်ပြီးရင်တော့မှားတော့ပါပြီခင်ဗျာဒီ Dawn ဆိုတဲ့ Thick Boy ကြီးကတော့ Support Character ပဲဖြစ်ပါတယ်အဲ့ဒီလို Hero တကောင်ကိုကြည့်လိုက်တာနဲ့ဘာလဲဆိုတာကိုသိနိုင်တာကခေါင်းပုံနဲ့ Character Design ဖြစ်တဲ့အတွက် Concord မှာမရှိဘူးပေါ့နော်ဒါပဲလားဆိုတော့ဟုတ်သေးပါဘူးအယောင်တွေရွေးချယ်ထားပုံကလည်း6ကက်ကြီးဖြစ်နေတယ်လို့ဒီပုံ Design တွေကလည်းအာကာသတဲမှာအခြေခံထားတာဖြစ်တဲ့အတွက် Potential ကတကယ့်ကိုအကန့်အသတ်မရှိလို့လုပ်လို့ရပေမဲ့တော်တော်ကိုပြင်းစရာကောင်းပြီးတော့ရိုးရှင်းနေတယ်ပေါ့နော်နောက်တစ်ချက်ကတော့ character တွေရဲ့အယောင်ပေါင်းဆက်ပုံတွေကလိုက်ဖက်မှုသိမ့်မရှိပါဘူး design ပိုင်းလေးလာနေသူတွေဆိုရင်ကျွန်တော်ပြောတာကိုသဘောပေါက်ပါပါကြည့်လိုက်ရင်တမျိုးကြီးဖြစ်နေတာပေါ့ဥပမာဒီ Overwatch ထဲက Diva နဲ့ Concord ထဲက Memory ကိုရှင်ကြည့်လိုက်ပါ Temple တခုကိုစော့ကျင်တယ်လဲပေါ့အဖြေကတော့အသိစားကြီးဖြစ်မယ်ထင်ပါတယ် Nerf this ဂိမ်းတစ်ခုရဲ့အရေးကြီးဆုံးအချက်ကဘာလဲလို့မေးလိုက်ရင် gameplay or 30 seconds လို့ပါပဲ။စက္ကန့်30အတိုင်းမှာ player ကအနည်းငယ်လုပ်နေရမယ့်ဟာတွေပေါ့။ဒီနေရာမှာအမှန်တမ်းပြောရရင် Concord ကစိုးရက်ဂိမ်းနဲ့မပါပါဘူး။တစ်ရှည်လာများအောင်မြင်ခဲ့တဲ့ Destiny 2ကိုဖန်တီးခဲ့တဲ့ developer တွေပါခဲ့တဲ့အတွက်တနတ်တွေအလုပ်လုပ်ပုံတွေနဲ့ ability တွေကသူ့ဟာနဲ့သူမိုက်ပါတယ်။ gameplay ကတော့ Overwatch လောက်မမြန်ပေမဲ့ Valorant လောက်လည်းမနေဘူးပေါ့။ဒါပေမဲ့ပြောစရာမကောင်းတဲ့အချက်ကဘာလဲဆိုတော့ Concord မှာကိုကကြိုက်လို့ဂိုင်ထားတဲ့ hero နဲ့ဆော့လို့အဲ့ဒီ round ကိုနိုင်သွားပြီဆိုရင်နောက်တစ် round မှာတခြား
ီရိုကိုမဖြစ်မနေပြောင်းကင်ပေးရတာပါပဲတဖက်ကကြည့်ရင်တော့လူတိုင်းကိုဟီရိုမများကင်တောင်းတင်ပေးတာဖြစ်တဲ့အတွက်ကောင်းတယ်လို့ထင်ရပေမဲ့ကျွန်တော်တို့ဟီရိုပါရက်ဂိမ်းတွေဆော့တဲ့အခါကိုယ့်ရဲ့အကြိုက်ဆုံး main character ဆိုတာရှိကြတာပဲမဟုတ်ဘူးလားလူတွေကကိုမကြိုက်တဲ့ဟီရိုကိုနဲ့မကြိုက်တဲ့ဟီရိုတွေကိုဖိကင်နေရတော့တိတ်အဆင်ပြေဘူးပေါ့လေဖန်မဖြစ်ဘူးပေါ့နောက်တစ်ချက်ကတော့ concord ထဲမှာ variant တွေဆိုတဲ့ system ပါနေတာပါပဲ variant တွေဆိုတာကတော့အဲ့ဒီဟီရိုတစ်ကောင်တည်းကိုပဲ passive မတူတဲ့ Marvel ရဲ့ Loki တဲကလို့တခြားကဘာကပုံစံတူအကောင်ပေါ့နော်ဒီ system ကတော့ထူးခြားရလို့ပြောရပါမယ်စောစောကပြောခဲ့တဲ့အချက်တွေနဲ့တင် gameplay ကြီးကရေရှည်ဆော့ရတာ fun မဖြစ်တော့ဘူးပေါ့နော်နောက်ထပ် concord ကြီးကိုတမလွန်ဘဝသူတွန်းချပေးလိုက်တဲ့အချက်ကတော့တခြား game တွေပါပဲကျွန်တော်စောစောကရှင်ပြခဲ့တဲ့ Apex Legends, Valorant, Overwatch 2, Paladins အစရှိတဲ့ game တွေကအကုန်အလကားဆော့လို့ရတဲ့ game တွေပါ concord အတွက်ကိုတော့ Sony ကဒေါ်လာ40တောင်းတောင်းခဲ့ပါတယ်ဘာဖြစ်လို့အဲ့လောက်တောင်းခဲ့ရလဲဆိုတော့ concord ကိုထုတ်လုပ်ဖို့အတွက် Sony ဘက်ကဒေါ်လာ300ကျော်တောင်းကုန်ခဲ့လို့ပါဟုတ်ပါတယ် God of War Ragnarok ဆိုတဲ့တကယ့်ကိုလမ်းပြန်ထွက်နေတဲ့ single player story game ကြီးကတော့ Sony အတွက်ဒေါ်လာ300လောက်ပဲကုန်ခဲ့ပါတယ်တဲ့ Concord အတွက်ကတော့ဒေါ်လာ300လောက်တောင်ကုန်ခဲ့တဲ့အတွက် free to play မလုပ်ခဲ့ပဲဒေါ်လာ40နဲ့ရောင်းခဲ့တဲ့အခါမှာတော့ဘယ်သူမှမဝယ်ခဲ့ကြပါဘူးဒါပေမဲ့ဒေတာတွေ့ရှိချက်တွေအရတော့ Concord ကသာ free to play ဖြစ်ခဲ့မယ်ဆိုရင်တော့မှတိတ်ပြီးတော့အောင်မြင်ခဲ့မှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့တခြားအရန်ကောင်းပြီးသား free to play hero shooter တွေရှိနေပြီးသားမို့လို့ပါ open beta မှာတော့ကဘီသူမဆို free ပေးဆော့ခဲ့တာတော့မှ Concord ကိုကစားခဲ့သူကSteam ပေါ်မှာလူ1000ကျော်သာရှိခဲ့ပါတယ်။ Beta ကစားပြီးတဲ့က Reviewer တွေနဲ့ Beta Tester တွေတော်တော်များများက Game ကိုမထုတ်သေးပဲ Delay လုပ်ပြီးတော့ပိုကောင်းအောင်လုပ်ဖို့နဲ့ Free to Play လုပ်လိုက်ဖို့အကြံပြုခဲ့ကြပေမဲ့ Sony ဘက်ကတော့နားမထောင်ခဲ့ပဲဒေါ်လာ40နဲ့ပဲ Release လုပ်လိုက်တဲ့အခါမှာတော့ထွက်ထွက်ချင်းတွေမှာဆော့ခဲ့တဲ့သူအများဆုံး698ယောက်ပဲရှိခဲ့တယ်ပေါ့။ဒီအချက်က Concord ကိုနောက်ဆုံးပိတ်အိတ်ထဲကြောင်တုံးထည့်ပြီးတော့ခြေထောက်မှာကြီးကရေထဲတွန်းချလိုက်တဲ့အချက်ပါပဲ။ကျွန်တော်တို့တွေအခုခေတ်စော့နေတဲ့ multiplayer game တွေတော်များက live service game တွေပါ Dota 2, Mobile Legends, Honor of Kings, Genshin Impact, Wuthering Waves, PUBG အစရှိတဲ့ developer ဘက်ကနေပြီးတော့ server ကြီးဖွင့်ထားမှကျွန်တော်တို့ကစော့လို့ရတဲ့ game တိုင်းဒီပါမှန်တယ်များပေါ့ဒီလို game တွေအထူးသဖြင့် player versus player ချရတဲ့ game တွေရဲ့အဓိကအသက်ကဘာလဲလို့မေးလိုက်လို့ရှိရင်စော့တဲ့ player အရေအတွက်ပါပဲနာမည်ကြီးတဲ့ Apex Legends တို့ Counter Strike တို့Valorant တို့ဆိုရင်မရှိဘူးဆိုရင်တော့ player တွေတင်းချီပြီးတော့ရှိတယ်ပေါ့နော် Mobile Legends တို့ game မျိုးဆိုရင်လည်းမြန်မာနိုင်ငံမှာ player ပေါင်းတန်းချီရှိမယ်လို့ထင်ပါတယ် player base ကအရေးကြီးပုံကိုကျွန်တော်တို့ MLBP နဲ့ League of Legends Wild Rift မှာအထင်းသားမြင်နိုင်ပါတယ်အဲ့ဒီ game တစ်ခုမှာ rank ပွဲရှာကြည့်လိုက်ပါပေါ့နားရောက်စီရှင်ပြစ်ရတဲ့ hero shooter ကိုမှစုစုပေါင်း player ရောက်ထောင်တော့မရှိဘူးဆိုတော့ဘယ်လိုရှေ့ဆက်မှာလဲပေါ့ဒါကိုသိခဲ့တဲ့အတွက် Sony ဟာနောက်ဆုံးမှာတော့အရှုံးပေးခဲ့ပြီး Concord ထွက်ပြီး17ရက်ကြာတဲ့အခါမှာပဲ game ကိုရောင်းတာတွေရဲ့ဝယ်ထားသူတွေကိုလည်းပတ်စံပြန်အမ်းပြီးတော့နှစ်ပတ်ကြာမှာတော့ game ကိုအပြီးပိတ်သိမ်းခဲ့ပါတော့တယ် Concord ကိုအဓိက develop ခဲ့တဲ့ Firework Studio ဆိုတဲ့ Sony ကပိုင်တဲ့ studio လဲပိတ်သိမ်းတာခံလိုက်ရတာပေါ့ဒီလောက်တောင်ကြီးမားတဲ့ဆုံးရှုံးမှုကြီးကိုပြန်လည်အဖတ်ဆဲဖို့အတွက် Sony ဘက်က PlayStation 5 Pro G ကိုဒေါ်လာ900နဲ့ရောင်းခဲ့တာလားလို့တောင်စဉ်းစားစရာပါပဲဘာဖြစ်ဖြစ် audience မရှိတဲ့ live service game တွေမထုတ်ဖို့ Concord ကိုကြည့်ပြီးတော့တခြား game developer တွေနောက်ပိုင်းပိုကောင်းတဲ့ game ထွက်လာပါစေလို့မျှော်လင့်ပါတယ်ခင်ဗျာအားလုံးအဆုံးထိကြည့်ကြရအောင်ကျေးဇူးပါ video လေးကိုကျေးဇူးပြုပြီးတော့ like ပေးကြပါအောင်ဒီလို content မျိုးတွေကြိုက်တယ်ဆိုရင် subscribe လုပ်ခဲ့အောင်နော်နောက် video တွေမှာပြန်ဆောင်ကြတာပါ